လိုင်းမြန်မာပရိသတ်ကြီးမင်္ဂလာပါလိုင်းမြန်မာကနေ့စဉ်တင်ဆက်ပေးနေတဲ့နိုင်ငံတကာဗဟုသုတအစီအစဉ်ကနေအားလုံးကိုနှွေးထွေးစွာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းကတရုတ်ပြည်ကကိုရိုနာဗိုင်းရပ်စ်ပိုးရောဂါကာကွယ်နည်းလမ်း31တွဲဆိုတဲ့သတင်းအကြောင်းရပါကိုရိုနာဗိုင်းရပ်စ်ကနေ့စဉ်နဲ့အမျှပြန့်နှံ့နေပြီးကမ္ဘာ့ကျန်းမာရေးအဖွဲ့ကကမ္ဘာလုံးဆိုင်ရာအရေးပေါ်အခြေအနေဖြစ်ကြေညာရန်လှုံ့ဆော်ပေးခဲ့ပါတယ်ယခုတရုတ်မှာဗိုင်းရပ်စ်ကူးစက်ခံရသူ1000ခန့်ရှိပြီးယောဂါကြောင့်အနည်းဆုံး232ဦးသေဆုံးခဲ့ကာယခုအခါကမ္ဘာတဝန်းရှိနိုင်ငံပေါင်း19နိုင်ငံသို့ကူးစက်ပြန့်နှံ့လျက်ရှိပါတယ်။ဒါကြောင့်လူတွေဟာသူတို့ကိုယ်တိုင်နဲ့သူတို့ချစ်ရတဲ့သူတွေကိုကောက်ွယ်ချင်တာကသဘာဝပဲ။သို့တော်မျက်နှာဖုံးများရှာပါခြင်းနဲ့လူတိုင်းအရေးသွေးရှိတဲ့ဆေးဘက်ဆိုင်ရာပစ္စည်းကိရိယာများကိုမတတ်နိုင်ခြင်းများရှိနေပါတယ်။ဒါအပြင်ဗိုင်းရပ်စ်ကူးစက်ခံရခြင်းကရှောင်ရှားနိုင်ရန်လူတိုင်းက24နာရီ9ရက်ပတ်လုံးအိမ်တွင်းအောင်းနေကြရပါတယ်။ဒါကိုတရုတ်ပြည်သူတချို့ကသူတို့ရဲ့ဖန်တီးမှုစွမ်းအားတွေနဲ့ကိုရိုနာဗိုင်းရပ်စ်ကိုကာကွယ်ဖို့အတွက်တည်ရှင်ကြံစောင့်မှုများပြုလုပ်လာကြပါတယ်။ဒါတွေကိုစုစည်းပြီးတော့ Live မြန်မာ News ပရိသတ်ကြီးအတွက်တင်ဆက်ပေးလိုက်ပါတယ်။ပုံတွေကိုကြည့်ပြီးရည်တော့မရည်ကြပါနဲ့။ဒါကမရှိရှိတာနဲ့စူးစမ်းပြီးဖြစ်တဲ့နည်းနဲ့ကာကွယ်ကြရတဲ့သဘောဖြစ်ပါတယ်။နိုင်ငံတကာကဗဟုသုတရစရာသတင်းတွေကိုထပ်မံစူးစမ်းတင်ဆက်ပေးအောင်မှာဖြစ်လို့လိုက်မြန်မာ YouTube Channel နဲ့ Facebook Page ကို Like and Subscribe ပြုလုပ်ပေးဖို့မမေ့ပါနဲ့နော်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ရှိပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်